အားလုံးဝမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ကျွန်တော်တို့စိတ်ဝင်စားစရာအပြောင်းအရွှေ့သတင်းတွေအကြောင်းပြောရင်းနဲ့ဒါစပိန်နာမည်ကြီးသတင်းစာမာကာမှာဖော်ပြထားတဲ့ report တခုတက်လာတယ်။အဲ့ဒါကဘာလဲဆိုတော့ဒါမင်းညကလေးကတက်နေတာ။ဒါပေမဲ့ဒီကနေ့မှနည်းနည်းလေးပို့ပြီးတော့ထူးထူးခြားခြားဖြစ်လာတယ်။မာကာရဲ့ဖော်ပြချက်အရ Manchester United ရဲ့အသက်34နှစ်ရွယ်ရှိတဲ့ဝါယင်တိုက်စင်မှု Edison Cavani ဟာပါဆိုနာအသင်းကခေါ်ယူဖို့ကံလမ်းမှုကိုလက်ခံလိုက်ပြီဆိုတဲ့အချက်ပဲ။ဆိုတော့ Edison Cavani ကပြီးခဲ့တဲ့ရာသီမှာ Paris Saint-Germain ကထွက်ပြီးတော့ Manchester United ကိုရောက်လာတယ်။အတိုင်းအတာတစ်ခုတည်းလဲခြေစွဲပြခဲ့တဲ့အရေးပါသူတစ်ယောက်လည်းဖြစ်ခဲ့တယ်။ဒါပေမဲ့လေဒီနေ့ရာသီမှာအရေးပါတဲ့ကစားသမားတစ်ယောက်ဖြစ်ဖို့ရှိနေရင်ကမထင်မပေး Cristiano Ronaldo ရောက်လာပြီးတဲ့အချိန်မှာ Edison Cavani တို့ကနေရာပျောက်ဆုံးသွားပြီးတဲ့အချိန်မှာနောက်ဆုံးမှာတော့သူကိုယ်တိုင်ကအသင်းပြောင်းရွှေ့ဖို့ပြင်ဆင်လာတယ်။လက်ရှိအနေထားအရကဗာနီကိုဒါအာဂျင်တီးနားကလပ်ဘူကာဂျူနီယာတစ်ဖက်ကကိုရင်သီယံအပါဝင်ဘရာဇီးကလပ်ဖာမီယက်စ်နဲ့ဥရောပထိပ်တန်းကလပ်တွေတော်တော်များများလူချင်းနေ။ဒါပေမဲ့ကဗာနီကိုယ်တိုင်က34နှစ်ရှိပေမဲ့သူဟာထိပ်တန်းအဆင့်ရှိတဲ့ဥရောပလိမှာပဲဆက်ကစားနိုင်မယ့်ခြေစွမ်းမျိုးရှိသေးတယ်လို့ယုံကြည်တဲ့အတွက်ဥရောပမှာပဲဆက်ကစားဖို့သူဆုံးဖြတ်ခဲ့တယ်။ဒါကြောင့်လဲဘူကာဂျူနီယာကမ်းလှမ်းခဲ့တဲ့ကမ်းလှမ်းမှုကိုပယ်ချခဲ့ပြီးတော့ Manchester United ကထွက်ခွာမယ်ဆိုရင်တော့မှဥရောပထိပ်တန်းလှိမှာပဲကမ်းမယ်လို့ဆုံးဖြတ်ခဲ့တယ်။ Cavani ရဲ့ agent နဲ့တစ်ဖက်ကဒီ Barcelona အသင်းတာဝန်ရှိသူတွေကပြီးခဲ့တဲ့နှစ်ပတ်ကျော်လောက်တည်းကဆွေးနွေးမှုတွေပြုလုပ်ခဲ့တယ်။သူပြင် Barcelona အသင်းက Edison Cavani ကိုလိုချင်တယ်လို့ Cavani ကိုယ်တိုင်ကလေUnited ကနေထွက်ခွာဖို့ပြင်ဆင်နေတဲ့စောင့်ရသည့်ဈေးကွက်မှာ United ကနေထွက်ဖို့အကောင်းဆုံးအချိန်လို့သူဆုံးဖြတ်ထားပုံရတယ်။ United နဲ့သူနဲ့စာချုပ်ကရာသီကုန်မှာစာချုပ်သက်တမ်းကုန်ဆုံးမယ်။ဒါပေမဲ့လည်း Edison Cavani ကို Barcelona အသင်းကပူပူနွေးနွေးနှလုံးရောဂါကြောင့်အနားယူသွားတဲ့တိုက်စစ်မှုဒါစာချူအကွဲတို့နေရာမှာအစားထိုးဖို့အတွက်သူတို့ဘက်ကခေါ်ခြင်းနဲ့ဒီအချိန်မှာစာချူအကွဲတို့နေရာမှာအစားထိုးဖို့ကဗာနီကိုယ်တိုင်ကစိတ်ဝင်စားလို့ဒါပြီးခဲ့တဲ့တစ်ခေါက်မမရရမန်ချက်စတာယူနိုက်တက်ကကဗာနီကိုမခေါ်ခင်တည်းကဘာဆိုနာကစိတ်ဝင်စားခဲ့ဘူးတယ်ဆိုတော့အက်ဒီဆင်ကဗာနီကယူနိုက်တက်နဲ့ပထမသက်တမ်းတစ်နှစ်ကုန်ပြီးတဲ့အချိန်ဘာဆိုနာကမ်းလှမ်းမှုကိုကဗာနီကညှင်းပြီးလို့ဒါစာချုပ်သက်တမ်းတိုးလိုက်ပေမဲ့လေခရစ်စတီယာနိုရဲ့တို့ရောက်လာတဲ့အချိန်ကစလို့သူ့ရဲ့အချိန်ကြီးပြောင်းလဲဖြစ်သွားတယ်ဆိုတော့ဒါအခုကျွန်တော်တို့မာကာမှာဖော်ပြချက်ရပါဆိုတာအသင်းကအက်ဒီဆင်ကဗာနီကိုကာလာတူကမ်းလှမ်းထားတဲ့စာချုပ်နဲ့ကမ်းလှမ်းမယ်အဲ့ဒါကစာချုပ်အကွဲတို့နေရာမှာအစားထိုးမယ်6လစာချုပ်နဲ့ရာသီကုန်တိခေါ်မယ်ပြီးတော့မှပဲနောက်ထပ်တစ်နှစ်သက်တမ်းတိုးနဲ့ခေါ်မယ်ပေါ့ဗျာဆိုတော့ပြောချင်တာကတစ်နှစ်ခွဲသဘောမျိုးနဲ့သူတို့ကကမ်းလှမ်းထားတာပထမရာသီမှာယူရို3တန်းခွဲအပိုစုချင်းငွေ3တန်းပေးမယ်ဒုတိယရာသီဝတ်ပေါ့ဗျာနောက်ဒုတိယရာသီမှာတော့တစ်နှစ်ထပ်တိုးမယ်ရာသီမှာတော့ယူရို4တန်းခွဲလောက်ကလာစားနဲ့အပိုစုချင်းငွေ3တန်းခွဲဆိုတဲ့ကာလမှုလောက်ထားတယ်ဆိုတော့မာကာရဲ့အဆိုရတော့အက်ဒီဆင်ကဗာနီဟာကတ်လန်ကလပ်ဘာဆိုနာအသင်းကိုပြောင်းရွှေ့ဖို့သဘောတူညီမှုရရှိသွားပြီဖြစ်ကြောင်းပေါ်ပြထားသလိုကဗာနီကိုယ်တိုင်ကလည်းအေဂျင့်ဖြစ်သူနဲ့သူတို့ဆွေးနွေးပြီးမှလာပေါ်တာရဲ့တောင်းဆိုထားတဲ့တောင်းဆိုမှုတွေလာပေါ်တာဘက်ကကမ်းလှမ်းထားတာတွေကိုသူတို့ဘက်ကလက်ခံခဲ့ပြီးတော့ Manchester United ကိုစွန့်ခွာဖို့ဆုံးဖြတ်ခဲ့တယ်လို့ဆိုထားတယ်။အဲ့တော့ United အသင်းမှာနီးပြား Ralph Rangnick လက်ထက်မှာကဗာနီကိုယ်တိုင်ကတိတ်ကစားခွင့်မရလို့သူကိုယ်တိုင်ကလည်းအသင်းပြောင်းချင်တယ်။ United အသင်းမှာအခုလောလောဆယ်နီးပြားတိတ်လက်ထက်မှာ Marcus Rashford ကိုယ်တိုင်ကလည်း Barcelona နဲ့ထွက် Barcelona ကိုပြောင်းမယ်ဆိုတဲ့သတင်းတွေတက်နေသလိုတစ်ဖက်က Mason Greenwood ကိုယ်တိုင်ကလည်းဒါနီးပြားတိတ်လက်ထက်မှာပုံမှန်ကစားခွင့်မတည်ကြတဲ့အတွက်အသင်းပြောင်းမယ်ဆိုတဲ့သတင်းတွေ။နောက် Anthony Martial ကိုယ်တိုင်ကလည်း Barcelona ကထွက်ဒီ Manchester United ကထွက်ခွာခြင်းပြီးတော့ January ကလမှာထွက်ခွာခြင်းနဲ့ဆိုတဲ့တောင်းဆိုမှုတွေကြောင့် United ကတိုက်စစ်မှု3ယောက်ကမထင်မပဲနဲ့ဒါကလပ်အသင်းရဲ့ထွက်ခွာဖို့ကိုတောင်းဆိုခြင်းခံထားရတယ်။ဆိုတော့တေချာတော့ကဗာနီကတော့ပို့ပြီးတော့ဖြစ်နိုင်ခြေပုံများလို့မာကာကလည်းဖော်ပြထားတော့ Manchester United ဒီနေ့သူ့ကိုထွက်ခွာခွင့်ပြုမလား။ရာဒီကုံမပဲထွက်ခွာခွင့်သွားမှာလားကဗာဒီကိုယ်တိုင်ကရောဘယ်လိုလုပ်မလဲအန်တနီမာရှယ်တစ်ခါက Marcus Rashford Mason Greenwood တို့ရဲ့အခြေအနေကရောဘယ်လိုမြင်လဲဒါ Cristiano Ronaldo တို့ကြောင့်အားလုံးပြောင်းလဲသွားတဲ့တိုက်စစ်ပိုင်းမှာရောဘယ်သူဆက်ရှိပြီးဘယ်သူဆက်သွားမယ်လို့ထင်လဲဘယ်သားမှပြင်အသင်းကထွက်ခွာသွားနိုင်လဲကိုယ့်ရဲ့မြင်လေးကိုကွန်မန့်မှာဝင်ရောက်မှတ်ချက်ပေးကြပါအောင်ကျေးဇူးတင်ပါတယ်ရေရိုဘုံအောင်ရမြည်